ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သားပါရစေ။ဒီကနေ့တော့တင့်ကိုမထိမခတ်ရဘူးဆိုတဲ့ကောင်းစဉ်နဲ့ဝေငှတ်သွားမှာဖြစ်ပါတယ်။စာလံ61စာပိုက်98မှာတင်းအနာမှာလူ1000တင်းလက်ရဖက်မှာလူ1000လဲတော်လဲတင့်ကိုမထိမခတ်ရတင်းဒီကိုမျက်စိနဲ့ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်တို့ကိုမြင်ယုံမြတ်တာရှိလိမ့်မည်လို့ပြောရတွေ့ရတယ်။ဘေးအန္တရာယ်ဟာတင့်ပဝန်းကျင်မှာဘယ်အချိန်ကြောက်ရွံ့လာမယ်ဆိုတာကိုမသိနိုင်တာဖြစ်လို့အမြင့်ဆုံးသောဖရာရဲ့ကိုယ်ကာယဌာနတော်မှာခိုလုံထဖို့အတွက်အရေးကြီးပါတယ်။ယောမခန်းရှိစာပိုက်18မှ21မှာဒီလောကကြီးဖောက်ပြန်ပျက်စီးတယ်ဆိုတာဟာဖရာသခင်အသားသမီးတွေရဲ့ထိုးမြတ်သောလွတ်ချင်းချမ်းသာအခွင့်အရေးထင်ရှားစေဖို့ဖြစ်တယ်လို့ပြောရတွေ့ရပါတယ်။မဿဲခန်ကွန်စာပယ်24နဲ့25မှာယေရှုကငါစကားကိုနားထောင်တော်သူဟာဖြစ်စီဖို့အတွက်တိုက်ခိုက်ခံရရင်လေပျက်စီးမှာမဟုတ်ဘူးမပြူမပြက်ခိုင်မြဲနေမယ်လို့ပြောတာတွေ့ရပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနောက်ဘက်တရားတော်ကိုကြားတဲ့အချိန်ကစပြီးယေရှုဖခင်ကိုယုံကြည်ပြီးစကားတော်ကိုနားထောင်ဖို့စောင့်ဖြစ်ချက်ချပါလက်တွေ့လို့ဆောင်ပါဒါဆိုရင်တင့်ပတ်ဝန်းကျင်မှာပျက်စီးခြင်းပဲကြောက်ရွံ့လာရင်တင့်ကိုမထိတ်မခတ်ရဘူးဆိုတာကိုတင့်ကိုယ်တိုင်မြေဝါထင်ထင်မြင်တွေ့ခွင့်ရရှိမှာဖြစ်တယ်။ဆောရကတော့ပျက်စီးခြင်းပဲနဲ့ယင်ဆိုင်ရပေမဲ့တင့်ကိုမထိတ်မခိုက်ဘူးဆိုတာတင့်ဟာဖရာသားသမီးဖြစ်သောကြောင့်ဖရာသခင်စီကထိုးမြတ်သောလွတ်ချင်းချမ်းသာခွင့်ရရှိတယ်ဆိုတာကိုတလောကလုံးကသိမြင်ရဖို့ဖြစ်တယ်။တင်ကိုယ်ရင်ကလည်းဖခင်သခင်ကျေးဇူးတော်ကိုတာ၍တာ၍နားလည်ခံစားဖို့ဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်။ဟာလေလုယာထို့သောဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးနေနှိကုံချောပါတယ်။တင်တို့အားလုံးကိုဖခင်ကောင်းချီးပေးပါစေ။အာမင်။